ချင်းခိုင်မီနယ်မှာတွေ့ရတဲ့ကိုဗစ်လူနာတွေမှာကူးစက်ခံရတဲ့ပိုးဟာကူးစက်မြန်ဗီဇာပြောင်းပိုးဟုံးဟုတ်ကိုတရားဖို့တခွဲနမူနာရယူကဒီကနေ့မှာစတင်စစ်ဆေးနေပြီလို့စေတုတ္တနာဦးစီးဌာနရဲ့ဒုတိယညွှန်ကြားရေးမှူးဦးမြတ်ထွန်းညွန့်ကပြောပါတယ် စစ်ဆေးနေမှုအခြေအနေနဲ့ပတ်သက်ပြီးစေတုတ္တနာဦးစီးဌာနဒုတိယညွှန်ကြားရေးမှူးဦးမြတ်ထွန်းညွန့်ကအခုလိုပဲပြောပါတယ်။ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနပြီးတော့ဝန်ကြီးရဲ့လမ်းညွှန်ချက်နဲ့အတူပေါ့နော်ကျွန်တော်တို့ရခိုင်ပြည်နယ်မှာအခုဖြစ်ပေါ်နေတဲ့ရောဂါကိုဗစ်ရောဂါဖြစ်စေတဲ့ဗိုင်းရပ်ပိုးဆေးဖြစ်ပျက်ရှိရတဲ့နမ
ှိတာတဲ့နမူနာတွေထဲမှာဘူးပိုးကောင်ကြီးဒုံလုံးတော့ပါမပါဘူးကျွန်တော်ပထမအစီအစဉ်နဲ့စီစဉ်နေပါတယ်ခင်ဗျာအဲ့ဒါတော့ကျွန်တော်တို့ပိုးကောင်ကြီးလုံလုံးတော့ရှိတဲ့ sample ဘယ်နှစ်ခုရှိလဲပုံမူတည်ပါတယ်ခင်ဗျာကျွန်တော်တို့ကတော့ဒီတစ်ခါစစ်ဆေးလို့ရှိရင်ဟိုတင်းနမူနာပေါ့နော်နမူနာတစ်ခွဲနမူနာ10ခုလောက်ကိုတစ်ချိန်တစ်ချိန်ကျွန်တော်တို့တတုပ်အနေနဲ့စစ်ဆေးတင်နိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့လုံလောက်တဲ့နမူနာအကြီးအကျယ်ရပြီဆိုတာနဲ့အများဆုံးစစ်ဆေးသွားမှာဖြစ်ပါတယ်အချိန်ကာလအဖြစ်တော့ကျွန်တော်တို့ကဒါအနည်းဆုံး10ရက်တစ်ပတ်လောက်တော့တစ်ပတ်10ရက်လောက်တော့အနည်းဆုံးကြာတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကဒါအမြင်တို့ကဖြစ်တဲ့အတွက်ကြောင့်မလို့အသက်နိုင်ဆုံးပေါ့ကျွန်တော်အနေနဲ့အများဆုံးဟိုစစ်စစ်ပြီးတော့ရရှိအောင်ကြိုးစားသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာဟိုမျိုးပြည်စားပြောင်းနေတိုးမျိုးစားနဲ့ပတ်သက်လို့အများကြီးတူအနေနဲ့စိတ်ဝင်စားမှုလည်းရှိတယ်အဲဆိုရင်ပြင်လည်းရှိတယ်ဆိုတော့ကျွန်တော်နားလည်ပါတယ်ဒါပေမဲ့အရင်ကြီးမကြောက်ဘူးလည်းတို့ပါတယ်ဒီချိန်ထဲမှာပေါ့နော်အော်ဒီလိုမျိုးဗီဇပြောင်းနေဆိုတာပိုင်ရက်ဒီမှာဒီချိန်လုံးပြောင်းနေရပဲပေါ့နော်အရင်ကျွန်တော်တို့ဖြစ်ခဲ့မှုတဲ့ဒီ influencer လို့ခေါ်တဲ့အဲတကူရောက်ပါဘူးဆိုလို့မျိုးဆိုရှင်လည်းတစ်ချိန်လုံးသူကပြောင်းနေတာပဲပေါ့နော်ဆိုတော့ဒီတိုးကတော့ပြောင်းတာမှန်တယ်အဲပိုးလည်းပူဆိုးလာတယ်ဆိုတာလည်းတတိတာတာကြီးရှိတယ်ဒါပေမဲ့ကျွန်တော်တို့တိတိကျကျညီညွတ်နေပေါ့နော်ဆိုင်တာတင်တဲ့ကိစ္စတွေကိုလိုက်နာဆောင်ရွက်ခဲ့မယ်ဆိုရင်ဒီ COVID ဒုတိယ line ကြီးအကနေပြီးတော့ကျွန်တော်ကာကွယ်နိုင်မယ်ကိုယ်တိုင်မဖြစ်အောင်ကာကွယ်နိုင်မယ်ဆိုတဲ့သတင်းစကားလေးပါခြင်းပါလေခင်ဗျာစစ်တွေမှာကူးစက်မှုဖြစ်ပွားနေတဲ့ COVID virus ပိုးဟာမျိုးဗီဇာပြောင်းလဲနေတဲ့မျိုးစားဖြစ်နေတာကြောင့်ဂျီပိုးရဲ့မျိုးဗီဇာကိုဆေးသုတေသနဦးစီးဌာနမှစစ်ဆေးဖော်ထုတ်သွားမယ်လို့ကျန်းမာရေးဝန်ကြီးကဆိုထားပါတယ်ရခိုင်ပြည်နယ်စစ်တွေမှာဩဂတ်လ16ရက်နေ့ကနေစပြီးဩဂတ်လ21ရက်နေ့ထိ9ရက်တာအတွင်းမှာတော့ COVID လူနာသစ်45ဦးတွေ့ခဲ့ရတာပါ